ပြန်မလာနဲ့ငါကောင်ဒီနိုင်ငံဟာဖျားမမြင်နိုင်အောင်မာနဲ့ဖွက်ထားတဲ့အရက်ပါကွာစီတန်းစီစန်တန်းစီဓာတ်စီတန်းစီရတဲ့ဘဝကယုံထွက်ဖို့ပတ်စ်ဖို့ယုံမှာတန်းစီရတယ်လက်ဖဝါအရွယ်စာအုပ်အနီလေးမှာလေယာကျွေးနွားအိမ်ဝိုင်းစာချုပ်ထည့်ထားတယ်နေပြန်တူလာပြန်တူနှစ်ပြန်တူတွေထည့်ထားတယ်လက်ဖဝါအရွယ်စာအုပ်လေးထဲမှာအဖေ့မျှော်လင့်ချက်တွေရှိတယ်အမေ့မျက်ရည်တွေရှိတယ်နောက်ပြီးအချစ်လက်ဖွားကလေးလှုပ်ခဲရတာရှိမယ် PV နဲ့သွားသွား PJ နဲ့သွားသွားရောက်ဖို့ကအရေးကြီးတယ်သွားငါကောင်နောက်ပြန်မကြည့်နဲ့ခက်ပြက်ပြက်လန်ငါကောင်ငါတငယ်ချင်းနိုင်ငံသားသွားမယ့်နေ့ကသူ့အမေဟာအိမ်အောက်ကမြေကြီးကလေးကောက်ထမင်းအထက်စင်နဲ့ထုံးလို့ဘယ်ဒေသရောက်ရောက်ကို့မြေမှာနေတယ်လို့သဘောထားမင်းအမေရဲ့ဇာတိမှန်ကိုနားလည်ပါရဲ့တို့ပေမဲ့ဒီမြေမှာတန်းတားစရာဘာများရှိလို့လဲဘရင်ဖြစ်ချင်သူတွေအပေါ်ဆုံးကဒီနိုင်ငံမင်းမဲ့ဇယိုက်အများဆုံးကလည်းဒီနိုင်ငံဓာတ်ကြိုးတွေအရှုပ်ဆုံးကဒီနိုင်ငံမီးမလင်းဆုံးကလည်းဒီနိုင်ငံညောင်စည်းလောက်လျှက်စစ်မီးရပြီးညောင်ပင်ကြီးလောက်မီတာကဆောင်ရတဲ့နိုင်ငံကို့အသက်ကိုဖတ်နဲ့ထုတ်ရင်ငါအသေးချာမှားလိုက်မယ်ပြန်မလာတဲ့ငါကောင်ကြီးတခါတလေရွှေတကုံပကံအင်းလေးမုံရွာထိုးမုံတဲ့ဟာလဝါကိုလွမ်းကျင်လွမ်းပေါ်ပြန်တော့မလာနဲ့ငါကောင်ပိုင်ရှင်မဲ့အလောင်းတွေမိဘမဲ့ကလေးတွေလက်တယ်မပေါ်တဲ့ယာဇဝတ်မှုတွေနန္ဒကားပူကတ်သူတွေနဲ့မိဘ့မှာတောင်းစားတွေအလွန်ပေါ်တဲ့နိုင်ငံတန်းခွေနဲ့လျှက်စစ်ကိုတရုတ်ပြည်ကိုရောင်းပြီးတရုတ်ထုတ်ဘက်ထရီနဲ့အင်ဗာတာကိုပြန်ဝယ်ရတဲ့နိုင်ငံမှာနောက်ဆိုထိုင်းတနခါကိုငါတို့ဝယ်ရတော့မယ်ထိုင်းတကြံဟာယူနက်စကိုအမွေနှစ်စည်းရင်ဝင်သွားပြီဖြစ်နိုင်တန်လွင်မြင့်နဲ့အေယာဝတီမြစ်ကိုတော့နောက်ပြန်စီးခိုင်းခြင်းနဲ့အိမ်နီးချင်းနိုင်ငံတွေကြားမတို့ဟာတူနာငါလို့တလွာချင်းဖဲ့စားခံနေရတယ်ပြန်မလာတဲ့ငါကောင်ဒုက္ခတွင်လည်းပြန်လာမဲ့အစားပြည်ပမှာပြားလို့ရှာချလို့စုပြီးမိသားစုကိုထောက်ပံ့ပြန်မလာတဲ့ငါကောင်ဒီဖုံးစိုးမြေဟာဘယ်မီးလှုံလှုံမနှွေးတဲ့အရက်ဘယ်ပန်းဆိုင်ဆိုင်မမှုရတဲ့အရက်ဒီနိုင်ငံဟာဖျားမမြင်အောင်မာနဲ့ဖွက်ထားတဲ့အရက်ပါကွာ三角的位置